आलोमे मिंगला बा एस एम ए एंटरटेनमेंट मा प्यान ले चूसू लाई बारे ओके बा दी कने चनो तिन सेट पी तवा मे अचांग या ले का रो या ती ख्विन 6 खु अट्वे तला सा बेडिन हो सा तान बे फिट बारे दी वीडियो ते मा पावे मे या ती ख्विन 6 खु का रो तू या ती फवा जैसा या ती फवा धनु या ती फवा मकर या ती फवा कौ या ती फवा ने मेन या ती फवा म्या बे फिट बारे ကျန် ရှိ နေတဲ့ ယာတိ ခွင်း 6 ခုကတော့အရှိ video တစ်ပုတ်မှာ တင်ဆက် ပေးပြီးသွားပြီးရဲ့ ဖြစ်ပါတယ် ဒါကြောင့် မကြည့်ရသေးတဲ့ ပရိသတ်တို့အနေနဲ့ တွားရောက်ကြည့်ရှုနိုင်ပါတယ် ကဲ ဒါဆိုရင် ကျွန်တော်တို့ဒီမှာပဲ စတင်လိုက်ရအောင်ပါ နံပါတ် 9 တူယာတိဖွာ စက်တင်ဘာ 23 ရက်နေ့မှ အောက်တိုဘာ 22 ရက်နေ့အတွင်း မွေးဖွားတူများအတွက် ငွေကြေးစည်းပွားများအနေနဲ့ အလုပ်အကိုင်းနဲ့ပတ်သက်ပြီးတော့ လက်ရှိအလုပ်ကိုဆက်လုပ်တင်မတင် ပြန်လည်တုံးတက်ဖို့လိုအပ်လာတဲ့အချိန်ဖြစ်ပါတယ် အလုတ်နေရာအပြောင်းအလဲတွေအတွက်စိတ်ကူးအကြံအစီပေါ်လာတက်ပြီးတော့နောက်ထပ်အခွင့်အလမ်းတစ်အလုတ်အကိုင်းတစ်တွေကိုလည်းရှာဖွေလာပါလိမ့်မယ်လက်ရှိအလုတ်ဟောင်းနေရာမှာအစင်မပြေတဲ့သူများမိမိအရေးအရှင်းအလျောက်အခုထပ်ပိုကောင်းတဲ့အလုတ်မျိုးရရှိသွားတက်ပါတယ်ငွေကြေးအတွက်စိတ်ကူတော့ကရောက်ရမယ့်ကာလဖြစ်ပါတယ်လောင်းကစားလှုပ်ရှင်ငွေကစားရှင်မျိုးရှောင်ခြင်းမှာမလိုအပ်တဲ့အသုံးစွဲတွေကိုရှော့
တကယ်လို့တွဲဖြစ်ပါကရေရှည်တည်တံ့သွားတတ်ပါတယ်တခြားကန္တာများအနေနဲ့ယခုလမှာအလုံနေရာအပြောင်းအလဲများလုံးမိပါကစိတ်ဖြစ်စည်းမှုဒဏ်ကိုခံစားရပါမယ်ရုပ်ပိုင်းထက်စိတ်ပိုင်းဆိုင်ရာပိုပြီးတော့ပင်ပန်းနွမ်းနယ်မှုဖြစ်ပါလိမ့်မယ်မိသားစုအတွင်းငွေကြေးလိုအပ်ချက်များရှိလာနိုင်ပြီးတော့ကုန်ကျစရိတ်ကိုမနှဲထိန်ရှုပ်ရပါလိမ့်မယ်ယခုလအတွင်းခရီးကိစ္စများပေါ်လာနိုင်ပြီးတော့အကျိုးအမြတ်လည်းရှိပါလိမ့်မယ်။ပညာရေးလမ်းကြောင်းအထူးကောင်းမွန်တဲ့ချိန်ဖြစ်တဲ့အတွက်ရည်မှန်းရာကိုရှောက်လန်းနိုင်ပါမယ်။နေ့ကောင်းရက်ကောင်းရဲ့အနေနဲ့စွန်လအတွင်းအင်္ဂလိပ်လို13 4 9 17 15 16 18 29 30ရက်တွေဟာကန့်ကောက်နိုင်တဲ့နေ့ရက်များပဲဖြစ်ပါတယ်။နံပါတ်8ဂျိဆာယာတီဘွာစက်တင်ဘာ23ရက်နေ့မှအောက်တိုဘာ22ရက်နေ့အတွင်းမွေးဖွားသူများအတွက်ငွေကြေးစည်းပွားအနေနဲ့ယခုလမှာအလုတ်ကန်စည်းပွားရေးကန်အားနည်းလာနိုင်သလိုအဆဆအယယာတတိထားပြီးတော့လုတ်ကန်ရပါလိမ့်မယ်။ကို့အတွက်အကျိုးမရှိသောအရာများမှာအချိန်ကုန်လူပန်းဖြစ်ရတတ်ပြီးတော့အများနဲ့ထိတွေ့ဆက်ဆံရမှာလေအစင်မပြေမှုများဖြစ်လာနိုင်ပါတယ်။လုပ်ငန်းခွင်အတွင်းလုတ်ဖို့ကန်ဖက်များအကြီးအကဲတွေနဲ့ဆက်ဆက်ထိမခံတဲ့ပြဿနာမျိုးဖြစ်တတ်ပါတယ်။ငွေကြေးကန်အကောင့်နဲ့အဆိုးများတလဲစီဖြစ်လာပါလိမ့်မယ်။ဝင်လာသမျှ3လောက်ယုံသာရှိတတ်ပြီးတော့ပိုအရှံမကြံအောင်ဖြစ်ပါမယ်။မိသားရေးရအနေနဲ့ယခုလမှာလူပြိုလွတ်များတမကအစုံတွဲအိမ်ထောင်တဲများအတွက်ပါစိတ်ချမ်းသာစရာကြည်နူးစရာများပြည့်နေနေပါလိမ့်မယ်။အစင်မပြေခဲ့သောကိစ္စတွေမှာပြည်လည်မှုပြန်ရပြီးတော့ပျော်ရွှင်စရာများဖန်တီးနိုင်ပါမယ်။ချစ်သူရှာနေသူများလည်းမိမိနဲ့လိုက်ဖက်အစဉ်ပြေမဲ့တွင်နဲ့စုံစည်းရတတ်ပါရယ်။တခြားကန္တာတွေအနေနဲ့ကျန်းမာရေးပူစရာမလိုသောကာလဖြစ်ပါရယ်။ကျောင်းသူကျောင်းသားများပညာရေးပိုင်းအခက်တွေ့နိုင်သောအချိန်ဖြစ်တဲ့အတွက်ပုံမူအားစိုက်ရပါလိမ့်မယ်။မိသားစုအိမ်တွင်ရေးတာယာရှမ်းမြင့်မှုရရှိပါမယ်။ခရီးနီးခရီးဝေးတွားလာ၍ကောင်းမွန်သောကာလဖြစ်ပါရယ်။ခရီးစဉ်မှာအကျိုးအမြတ်များရှာဖွေရရှိတတ်ပါရယ်။နေ့ကောင်းရက်ကောင်းအနေနဲ့စွန်လအတွင်းအင်္ဂလိပ်လို3 4 5 6 17 12 23 16 18 28 29 30ရက်တွေဟာကန်ကောင်းနိုင်သောနေ့ရက်များဖြစ်ပါရယ်။နံပါတ်9ဓနုရာတီဖွာနိုဝင်ဘာ22ရက်နေ့မှဒီဇင်ဘာ23ရက်နေ့အတွင်းမွေးဖွားသူများအတွက်ငွေကြေးစည်းပွားအနေနဲ့ယခုလမှာအလုတ်အကင်အသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့တိသာထင်ရှားတဲ့အပြောင်းအလဲများဖြစ်ပေါ်လာနိုင်ပါတယ်။အလုတ်နေရာအပြောင်းအလဲလှုပ်ရှင်ပါကကိုပြောင်းရှင်တဲ့နေရာအတိတ်တစ်ခုကိုတေရှာစွာလေ့လာထားရပါမယ်။ဒီလိုမှမဟုတ်ရင်တေရှင်တဲ့အကြာတောင်ပြောင်းတယ်လို့မျိုးဖြစ်သွားတတ်ပါရဲ့။လှုပ်ဖို့ကင်ဖက်တွေနဲ့နားလည်မှုလွဲတက်တဲ့အတွက်အပြောအဆိုဆင်ရှင်ရပါမယ်။ငွေကြေးကန်ပွင့်လန်းတဲ့ကာလဖြစ်တဲ့အတွက်အစောပိုင်းအခက်အခဲတွေကိုပြေလည်အောင်ဖြေရှင်းနိုင်ပါလိမ့်မယ်။မေတ္တာရေးရာအနေနဲ့အိမ်ထောင်ရှိသူများချစ်သူစုံတွဲရဖို့ပြားရည်ဆန်းတဲ့ကာလကိုဖြတ်တန်းရပါလိမ့်မယ်။လူပြိုလူလွတ်များအတွက်လည်းဖူးစာကန်ကောင်းတဲ့ကာလဖြစ်ပါရယ်။အနည်းအနားမှာပဲရှာတွေ့တတ်ပါရယ်။တခြားကန္တာများအနေနဲ့စိတ်ဖြစ်စည်းမှုတွေကြောင့်ကျန်းမာရေးငြိမ်ချင်းတွားတတ်ပါရယ်။မလိုအပ်ဘဲနဲ့တောကများကိုခောက်ထားလိုက်ပါ။စိတ်ကြောင့်လူပါအထိနာတတ်ပါရယ်။မိသားစုရေးစိတ်ချမ်းသာမဲ့ကာလဖြစ်ပြီးတော့ပညာရေးပိုင်းနဲ့ပတ်သက်နေသူများမှာကြိုးစားသလောက်ခရီးမပေါက်ဖြစ်တတ်ပါရဲ့။နေ့ကောင်းရက်ကောင်းအနေနဲ့အစွန်းလအတွင်းအင်္ဂလိပ်လို5 9 10 14 16 18 19 20 28 29ရက်တွေဟာကန်ကောင်းနိုင်သောနေ့ရက်များဖြစ်ပါရဲ့။
Number 10 Makara ya ti phwa December 22 ni ma January 16 ya ni atwin mwe phwa tu mya atwet ngwe chee si phwa ni ne alou kai si phwa yi ma pyo shin aung myin daw kala ko phyet tan ya ba me alou tawon po mya la ti tai a kaung song kai twe phye shin lou kai nai ba me yi man tha de sait ku a chan si we ko a kaung the pho nai ba me a mya ne le a sin pye swa let twe lou kai nai ba me ငွေ ကြေး ကိစ္စ မှာ မထင် မှတ် ပဲ ਨੇ ငွေ ကျပ် သွား တတ် ပေမဲ့ လဲ နောက် ပိုင်း မှာ ပြန် အဆင် ပြေ သွား ပါ လိမ့် မယ် မေတ္တာ ရေး ရာ အနေ နဲ့ ယခု နောက် ပိုင်း မှာ လင်းမယား ကြား ချစ် သူ စုံ တွဲ ရဲ့ ကြား အဆင် မပြေ မှု များ ကို ပြန် လဲ ညှိ နှိုင်း ယူ နိုင် ပါ လိမ့် မယ် အမြင် မတူ တဘော ကွဲ လဲ မှု များ ပြန် လဲ အဆင် ပြေ ပါ မယ် လက် တွဲ ဖို့ ရှာ နေ သူ များ အတွက် အလုံး နဲ့ ဆက် ဆက် ရာ မှာ ဖူးစာ ဖက် ကို ရှာ တွေ့ တတ် ပါ တယ် တခြား ကန္တ များ အနေ နဲ့ ယခု လ တွင် မိသားစု အိမ် တွင်း ရေး မှာ စိတ် ညစ် စရာ များ မကြာခဏ ဖြစ် ပေါ် တတ် ပါ တယ် တယောက် နဲ့ တယောက် နား လည် မှု မ ယူ နိုင် ဘဲ နဲ့ အပြန် အလှန် အပြစ် တင် ကြ ပါ လိမ့် မယ် အိမ် မှာ နေ ချင် စိတ် နည်း ပြီး တော့ အပြင် ရှိ လျှောက် တွား ရှင် တွေ တတ် ပါ တယ် ယခု လ မှာ ခရီး တွား လာ မှု အတွက် အကျိုး မ ရှိ နိုင် ပါ ဘူး နေ့ ကောင် ရက် ကောင် တွေ က တော့ အစွန် လ အတွင်း အင်္ဂလိပ် လို 9/10/14/15/16/18/19/28 ရက် တွေ ဟာ ကံ ကောင်း နိုင် တဲ့ နေ့ များ ဖြစ် ပါ တယ် Number 7 ကုံရတီဖွားဇန်နဝါရီ20ရက်နေ့မှ February 18အတွင်းမွေးဖွားသူများအတွက်ငွေကြေးစည်းပွားအနေနဲ့အလုပ်အကိုင်းနဲ့ပတ်သက်ပြီးတော့အနည်းငယ်အညံ့ရှိတဲ့ကာလဖြစ်ပါတယ်။အလုပ်များအောင်မြင်အောင်မနေ့ကျူးစားရုန်းကန်ရတတ်ပြီးတော့ဘေးပတ်ဝန်းကျင်မှာအကူအညီလည်းမရတလောက်ဖြစ်နေပါလိမ့်မယ်။လုပ်ငန်းကိစ္စအတွက်ခရီးသွားလာလုပ်ကင်မှုများမှာမျှော်မှန်းသလိုအကျိုးအမြတ်မရပဲနဲ့ပြန်လာရတတ်ပါတယ်။အလုတ်တိတ်မကောင်းပေမဲ့လေငွေကြေးကန်အကောင့်ဖက်ကရှိနေတဲ့အတွက်ဝင်ငွေလန်းဖြောင့်ဖြူးနေပါလိမ့်မယ်။ယင်းဤထဲ့ဝင်မှုငွေကြေးကစားမှုတို့မှအကျိုးအမြတ်ကောင်းကောင်းပြန်ရတတ်ပါရဲ့။မေတ္တာရေးအနေနဲ့ချစ်သူကြီးစားအိမ်ထောင်ဖက်များအကြာအနည်းနဲ့အများဆိုသလိုပြဿနာဖြစ်နိုင်တဲ့ကာလကိုရောက်နေတတ်ပါရဲ့။နားလည်မှုယူပြီးတော့တီးခတ်နိုင်မှပဲအဆိုပါပြဿနာကိုကျော်လွှားနိုင်မှာဖြစ်ပါရဲ့။လူလွတ်တဲ့အတွက်ချစ်သူလက်တွဲဖို့ကိုလုပ်ငန်းခွင် workshop နေရာတွေမှာစုံစည်းရတတ်ပါရဲ့။တခြားကန္တာများအနေနဲ့ယခုလမှာမိသားစုရေးအတွက်စိတ်တော့ကများဖြစ်တတ်ပါတယ်။ကျောင်းသူကျောင်းသားများပညာရေးမှာကြိုးစားအားထုတ်မှုအရာထင်ပါမယ်။ယခုလအတွင်းခရီးအသွားအလာတိတ်မကောင်းနိုင်ပဲနဲ့ကိုယ့်အတွက်အကျိုးမရှိဖြစ်တတ်ပါတယ်။အကြီးအကဲများနဲ့ဆက်ဆံတဲ့နေရာမှာတီးခံနိုင်မှာအဆင်ပြေပါမယ်။နေ့ကောင်းရက်ကောင်းများအနေနဲ့စွန်လအတွင်းအင်္ဂလိပ်လို3/5/9/10/17/17/19/20/29/30ရက်တွေဟာကံကောင်းနိုင်တဲ့နေ့ရက်များဖြစ်ပါတယ်။နံပါတ်7မေညာတီဖွား February 19ရက်နေ့မှမတ်လ20ရက်နေ့အတွင်းမွေးဖွားသူများအတွက်ငွေကြေးစည်းပွားအလုပ်အကိုင်စည်းပွားရေးမှာတိုးတက်အောင်မြင်မှုများတွေ့ရမယ့်လဖြစ်ပါတယ်။အလုပ်နေရာမှာကူညီပံ့ပိုးသူများပေါ်ပေါက်လာပါမယ်။မိသားစုမိတ်ဆွေတွေစီကအကူအညီကောင်းများရရှိလာပါမယ်။အလုပ်နေရာဌာနအပြောင်းအလဲပေါ်လာပါကယခုထက်ပိုကောင်းတဲ့အခြေအနေမျိုးဖြစ်တတ်ပါတယ်။ငွေကြေးကိစ္စတွေမှာစိတ်ပျက်စရာဖြစ်လာနိုင်ပြီးတော့အပေးအယူတွေမှာတတိထားရပါလိမ့်မယ်။ငွေလွှဲငွေယူနဲ့ကြားဝင်အာမခံမိပါကစိုက်လျော်ဖြည့်ရှင်းရတတ်ပါရဲ့။ဝင်ငွေထွက်ငွေတေရှာစီးစစ်နိုင်မှအဆင်ပြေပါမယ်။မေတ္တာရေးရာအနေနဲ့စုံတွဲနဲ့အိမ်ထောင်တည်များကြားနားလည်မှုလွဲပြီးတော့အချင်းများတတ်ပါရဲ့။စကားပြောဆိုဆက်ဆံတဲ့နေရာမှာအမားပါပြီးတော့ဖြည့်ရှင်းရခက်တတ်ပါရဲ့။လွတ်လွတ်မြောက်ဖို့လက်တွဲဖို့ရှာရခက်တတ်ပါရဲ့။တခြားကန္တာများအနေနဲ့ကျောင်းသူကျောင်းသားများအဖို့ပညာရေးခရီးလမ်းခက်ခဲတတ်ပါရယ်လူချင်းသောကျောင်းမျိုးမတက်ရပဲနဲ့ပညာသင်ကြားရေးကလည်းခက်ခဲလာနိုင်ပါရယ်ယခုလအတွင်းလုပ်ငန်းကိစ္စခီးသွားလာသူများအောင်မြင်အကျိုးရှိမဲ့ခရီးစဉ်မျိုးဖြစ်လာပါမယ်မိသားစုအတွင်းပျော်ရွှင်စရာပြည့်နေနေပါလိမ့်မယ်နေ့ကောင်းရက်မြတ်များအနေနဲ့စွန်လအတွင်းအင်္ဂလိပ်လို9/6/14/15/19/21/22ရက်တွေဟာကံကောင်းနိုင်တဲ့နေ့ရက်များဖြစ်ပါရယ်ဟုတ်ကဲ့ပါအခုတစ်ခါကြောင့်တင်ဆက်ပြလိုက်တဲ့အကြောင်းအရာလေးကတော့ရာသီခွင်6ခုအတွက်တလဆာဘေဒင်ဟောဆာတန်းပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ